คฮัลโหลฮัลโหลสวัสดีครับทุกคนอินเตอร์เนชั่นแนลดิสโตรดายออกไปได้พี่รอปฐมอุซวนอนี่เนี่ยจูโซไล่ด่าเราเจอเราเนาะกุมินไดรุ่ยเตบวยเปียโอเคจองมาตอกเลยเฉยนี่ลูกบ่เนาะกุมินไดรุ่ยเนาะเตบวยบ่โลยะอ่ําเนาะโลยะอ่ําไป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 ကောင်းနေဗျာနော်အလုပ်ပြန်စင်းရတော့မယ်တဲ့ညီလေးရေတော့ပွဲကောင်းတာအေးပြောညီခက်နေပြီခုလွင့်နေပြီလေအေးဘုမင်းသားကြီးမာတင်လိုက်ပြီကိုတအောင်ဂျာစာကြီးကိုကြောင်းမာတင်လာပြီရပါတယ်ကွာကဲဝေးတယ်ဗျာနော်ကျော်တို့แกไปโตตัวเลยเปียเนาะจอมကောကိုဒီဘက်ယူမယ်လို့နော်ယူလာဒီတော့မရဘူးပါကမမင်းသားလေးဟောပြီးကျောင်းတော်လေးပါကျောင်းမတင်ထားပြီးကောင်းနေဗျာရာသာကြီးကောင်းနေလားအမှတ်ဘယ်လောက်ရှိပါလဲကဲအမှတ်ကတော့ဝမ်းလက်ပါကိုမင်းသားကြီးမတင်ထားပြီးကိုတအောင်ကောင်းနေဗျာနော်ကျွန်တော်တို့ကပုတ်သွားတယ်ဗျာနော်ဟင်မင်းသားကြီးမရဘူးဘူးဟောတာဆက်ကြည့်တော့မင်းသားလေးစားပေးကဲပုတ်သွားပြီဗျာစားပေးကတော့နော်ကျွန်တော်တို့မင်းသားလေးတိန်တော်တိန်တော်ဆိုင်မှတ်ဘလောက်လဲယူမလားအဲ့ရကထောင်ပဲနင်းကိုကြောင်းပါမင်းသားလေးမင်းသားလေးမင်းသားလေးအမမတက်နေတယ်မင်းသားလေးတိန်တော်တိန်တော်เดี๋ยวเดี๋ยวเฮ้ยเวบอร์ดเนี่ยเอ๊ะฉันรู้ไม่ใช่กูว่าไปอยู่มากูไม่ได้อยู่กูว่ามาแล้วเอ้ามึงงบีเนี่ยอยู่ล่ะยะแกซาเบ้บ่าวตั๋วไปป่ะเนาะจอนเราไปโดตั๋วไปแกมันก็รอวันออบาจุ๊บอ๋อเอ้ยซอรี่ๆนี่ไม่ไหวอ่ะซอวันออเว้ยชื่อดิอ่ะเปลี่ยนเพ็ดละจองตาบักก็ไปอยู่มาแล้วกูบีไม่อยากอยู่จนโป่ละหมาว่ะตัวมินทาอีถิ่นโหลอ่ะซอยายาไปกูกัดไหนตะมินทาตะมินทาโอ้ยဘောပဲမှယူမန္တလေးကကြောင်းကျောင်းကပါလာဒီကမှတပွဲပါနော်ဘွဲပါဒီဘက်ပေးလိုက်ဟမ်ဒီဘက်ပေးလိုက်ဒီဘက်ပေးနေုံပြီးထက်ရမယ်သူထက်ယူကျောင်းသားလေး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 အဆိုင်ကဘာလို့ပထမစင်ရရဲဟေးမင်းသားလေးဟိုလေကိုကြောင်းပါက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 ကိုတလီပဲတော့ခဏဟာတယ်တလီပဲခဏလိုင်းမော်လူကတူနေလို့ရကဲနဲငယ်မြဝေးသွားတယ်ဗျာနော်ကျော်တို့ဟိုလေကိုကြောင်းပါကမင်းသားလေး
ကဲຢາသားကြီးချုပ်ကတော့ဝေးသွားပြန်ပြီဗျာနော်ကိုຈောင်းမာတင်ထားပြီຢາသားကြီးခေါင်းနေဗျာကဲအမှတ်ကတော့ကျွန်တော်ရန်ပြောလို့မရတဲ့ one all ပဲဗျာနော်ဘေးကြီးတွေကတော့ကျွန်တော်ចောင်းသားလေးဘက်ကနော်ငါးလီရှိပါတယ်ကိုတောင်မာတင်လာပြီကိုမင်းသားကြီးကန်ခွဲပြီကောင်းပါလေဗျာနော်ကျွန်တော်တို့ကဲဒီနေရာမှာတော့ဖဝါနဲ့ခရိုနေနော်ကျွန်တော်ခရိုဖဝါအားပြိုင်နေပွဲလို့ပြောမှာဗျာပြစ်တိုင်းတော်တို့ဖိုးချစ်တို့ပဲချိန်လေနော်ဒီကွင်းဒီပွဲပြီးတာနဲ့အဲ့ဒီကွင်းကိုသွားမှာပါနော်ကျွန်တော်တို့ကိုကြောင့်မတင်ထားပြီရာသာကြီးကောင်းပါလေဗျာနော်ဒီဘက်ကကိုတက်အောင်ရဲ့ဘဲခရိုကိုမင်းသားကြီးရဲ့ညာခရိုတွေကကောင်းမွန်တယ်လို့ကျွန်တော်တို့ဟိုဘချမ်းမှာကစားနေတယ်နော်ကိုကြောင့်သားရဲ့အထောင်နဲ့အတူရာသာကြီးရဲ့အခါခါမကြီးတဲ့ဖွားတွေလည်းတကယ်ကိုပြောင်မြောက်တယ်ဗျာနော်ကိုတက်အောင်မတင်ထားပြီကိုမင်းသားကြီးကန်ခွဲပြီကောင်းပါပြီတယ်နော်ကျွန်တော်တို့ဝမ်အော်ပဲဗျာချုပ်လေးတို့ပွဲမသွားဘူးလားတဲ့သွားပါတယ်ကဲဒီပွဲတော့ကျွန်တော်တို့နော်ပထမတစ်ချိန်ကလည်းတွေ့ဆုံခဲ့ပြီဖြစ်တဲ့တော့ဒီပွဲတော့သူတို့ရဲ့နော်ရှင်ပြိုင်မှုအာဟာတိတ်ခါပိုင်းဆိုင်ရာတွေလည်းပါလာတဲ့အတွက်ကျွန်တော်တို့ကြိုးစားမှုရုန်းကန်မှုတွေတော့အင်မတန်မှပြင်းထန်လာတာကိုတွေ့ရတယ်ဗျာနော်ကျွန်တော်တို့မကြေပွဲလို့ပြောမယ်ဆိုလည်းရတယ်ဗျာနော်ကျွန်တော်ဒီပွဲတော့အမှတ်ကတော့ 1-0 ပဲဗျာနော်ကိုမင်းသားကြီးစပိပို့ထားပြီကိုချောင်းဒီပါပဲလွှင့်စင်သွားတဲ့အတွက် 2-1 ပါနော်ကျွန်တော်တို့အားပေးနေပါတယ်ဗျာဟုတ်ကဲ့ကိုသမိုင်းကိုရေးအကောက်ကတော့တကယ်ကိုမိုက်တယ်เนาะကျွန်တော်တို့အကိုသမိုင်းကိုရေးမင်္ဂလာပါအကောက်ပိုင်ရှင်เนาะအောင်ကဒီနေ့အောင်ပွဲရှိလားရှိပါတယ်เนาะကျွန်တော်ခဏနေသွားလွှင့်ပေးပါမယ်ဗျရာသာကြီးရာသာကြီးရဲ့เนาะကျွန်တော်တို့ခလိန်ကန်ချင်းရလဲကောင်းတယ်ဗျကွီးမျိုးကိုရှောင်ကြပါလို့တဲ့ကွီးမျိုးကိုရှောင်လို့မရအောင်ညီလေးကွီးမျိုးကတော့ဟိုမှာဒိုင်းကုံပေါ်မှာရောက်သွားပြီเนาะကိုမင်းသားကြီးဘယ်ကျွန်တော်ဘဲချေဝင်နေပါပဲစာပစ်ကတော့လွင့်စင်သွားတဲ့အတွက် 2 over ဟုတ်တယ်ဗျာနော်ကိုမင်းသားကြီးစာပစ်အပေါင်းမှနိုင်ပါပါနော်အကိုတို့ကလည်းမာနကြီးတာဗျာကိုမျိုးမြင့်ကျော်မင်္ဂလာပါလို့မာနလည်းမကြီးရပါဘူးကိုကြီးနော်လူကနည်းနည်းကားမှုနေသေးလို့ပါမိသွားပြီကဲကျွန်တော်တို့ချင်းလုံးကတော့ဘိုးတို့ဝါနာနဲ့ကိုတက်အောင်ကတော့ချင်းလုံးကိုရောင်းကြည့်တော်မတ်လို့ဖူးနေတယ်ဗျာနော်ကျွန်တော်တို့ဆိုင်နေကိုမင်းသားကြီးမာတင်ထားပြီကိုတောင်းကောင်းပါပြီတယ်เนาะကျွန်တော်တို့ចောင်းသားလေးဘက်ကတော့38 2လီရှိတယ်တယ်ဗျာเนาะပြိတ္တတွေတဲ့ပါအလုံးကြီးအမတူရောပဲညီအဲကြာတာဗောဟိုမှာမှာလောက်ပါတယ်ကြောင်သွားတယ်မကြောက်ဘူးလို့လာကွာမှတ်ဘလောက်ယူလဲသတိတူလားတူတူဟောလားမသိဘူးဟုတ်လားဟာကိုမျိုးရေမှတ်ဘလောက်ရှိလဲကိုမျိုးကိုမျိုးကွန်ပွန်ကြာအိုင်နေတော့အမလေးလေးလေးအော်ပေးပါလားလို့ဟယ်လိုဟင်ဆရာအဲဘောနာလာမနာလာဝိုင်းလိုက်စပစ်ပိုက်တိုးသွားနေဗျာနော်ကျွန်တော်တို့ဟွာမပြူတိတာတိုးဟွာပဲလေအဲ့ဒီကိုတအောင်မာတင်ထားပြီကိုမင်းသားကြီးကန်ခွဲပြီကောင်းပါပြီလေဗျာကျုံတော့မျက်နာတက်တက်မှာပေါ်နေတဲ့ပါပါတဲထားတဲ့ချင်းကိုတော့ရောက်ကန်သွားတာအင်မတန်မှနော်ကောင်းလုံးပါလေကိုမင်းသားကြီးအဲ့ဒီကောင်းနဲ့ဟွာဟိုပိုင်သေးတယ်ပိုင်သေးဆိုတာသူကဟာလို့တည်တယ်အဲ့ဘွားကောင်းထောင်းတော့ပေးမယ်တေဘွားခတ်မယ်ဘယ်လိုနဲ့လဲနေတဲ့ဆနာကောင်းနဲ့အဲ့ဒီပိုင်လေးနဲ့အဲ့ဒီပြိုးလေးပြည့်ဖို့လားငါပြိုးကဲရာသာကြီးကောင်းပါတယ်ဗျာနော်ကျွန်တော်တို့တိဘူးဝါအဲ့ဆိုလို့ချင်းမူလေးနဲ့ဟိုဟာခတ်တဲ့လူတိတာအခါခါမကြီးတဲ့ရာသာကြီးရဲ့လည်းကောင်းပါတယ်ဗျာတိဘူးတေပွဲလေးအေးတလင်းနဲ့နေမှာဟုတ်လားဟုတ်ပြီလာမဲ့တနည်းကလူအဲ့ဒါကျွန်တော်ဆက်ခိုင်းနေတယ်ဘတ်သွားပြီကိုတက်အောင်ကောင်းပါတယ်ဗျာအေးကျွန်တော်ပြောပြမယ်ခဏကာလာတာဖြူနေတယ်ကိုတဲ့ကြည့်ရတာမရှင်းသလိုပဲတဲ့အလင်းတင်ထားတယ်ညီလေးဟိုဟာကြည့်ရတာမှောင်နေမှာဆိုတော့မိုးနေနေအုံနေလေအဲ့ဒါကြောင့်မင်းသားကြီးရနော်ပြချင်တာ။အဲဟုတ်ပါတော့တယ်။ကဲအမှန်ကတော့43ပါဟုတ်လား43လား။အမှန်က43ပါဗျာနော်ကျွန်တော်တို့
အလောကောဟောရာကျောင်းသားတို့ဘက်ကဟုတ်တယ်18ပေးနေတယ်အဲအခုကျော်ဘန်မနာဘတ်ပို့လိုက်မယ်နော်သိတော့သိတော့အဲ့လိုမလိုက်ရတယ်ရတယ်ဒီမင်းရောကောင်းပါလေဗျာနော်ဟယ်လိုဟေးညီရတယ်ရတယ်ကျွန်တော်ဒီမှာဆိုတော့ဘန်နာဘပို့လိုက်မယ်နော်ဝေးပါလေကိုယ်တည်းရှိပေးရလားလွဲလာလိုက်ကိုလွဲလာလိုက်နော်ဘယ်နှလေးလဲနေဦးပတ်စံလွဲမလားဒီဟယ်လိုမီးတယ်မင်းသားကြီးကောင်းပါရဲ့ငါ့ကိုဆိုဆက်ရှင်းပေးလားအဲ့ဘယ်နေလဲနေဦးခဏလေးအသေးကြာတော့ဒီမှာတလီနှစ်လီ38နှစ်လီယူမလားကဲပေါက်သွားပြီဟမ်ဒီသေးကွာကို38ရှိသေးလား38ပေးသေးလားအော်မတွိုင်းလိုက်ရှိတယ်လေသွားလိုက်ပလား38သမားလေးခဏလေးနေပါအောင်နော်ကျွန်တော်တို့ဘလိုပြေးရမှာကြည့်တော့လိုင်းနဲ့ထိုးထားတယ်ဝေးသွားပြီဗျာနော်ကျွန်တော်တို့ခုန38ဆိုလို့38ဆိုလို့ဒီမှာလိုင်းပေါ်ယူမယ်ပြောတာလေဘယ်ကတော့မရပါဘူးလို့38နဲ့လေးယူရပါရပြီကိုစက်တောင်လောက်ဆုံးပြီလို့68နှစ်လီတော့ရပြီရပြီလားရပြီတမတ်လို့ရပြီလားတမတ်လို့ရပြီဒီကနေ့ကတော့ငါလည်းပြီတလီနော်ထားလိုက်နော်ဝေးသွားပြီဗျာနော်အေးညီကမင်းသားကိုမင်းသားကြီးဘက်ကတော့38ရပြီတော့တလီရပြီထထိုးနော်အေးညီကကိုမင်းသားကြီးဘက်ကနော်ကိုမင်းသားကြီးဘက်နေ38ရပြီတော့တလီရပြီနော်3လီနော်3လီရပြီအေးကိုကကိုမင်းသားကြီးဘက်38ရပြီတော့နော်အမှနောက်တလီရပြီနော်တလီရပြီတလီအဲ3လီနော်ကိုမပြီโอเคဟိုကလေဘယ်ကတလီနော်ဟိုမှာဆွမ်းနာဟာဟုတ်လားတလီ38ကနှစ်လီ3လီ38နောက်3လီလို့အဲ့နောက်3လီလားအာ okay အဲ့ဒါ4လီတော့ပေါင်း okay okay ကဲဖောင်းသွားပြီဗျမကတော့7ဖိုးပါကဲကိုကြောင်းမနေထားပြီဟောင်းပါတယ်ဗျ7 4 7မှာအမှတ်ကတော့ကျွန်တော်တို့အေးနော်4 7ဖြစ်သွားပြီယူဖို့လားကျောင်းသားတို့က4ကိုမင်းသားတို့က7မေးပေးမယ်မေးပေးမယ်အော်ခလုံးအာ5 7မှာအာ okay okay 5 7မှာနော် 5 7 yeah you may မရဘူးလေကိုကိုမင်းသားကြီးဘက်ယူမလားဘလို့တော့တခါလေးပြောကိုကောင်အပြင်ခေါ်ပါပါယူနော်မင်းရောမင်းရောကိုကောင်အပေါ်တက်ပြီးတက်ကန်ပါပါနော်ဂျန်နဲ့လို့ဆိုဟဲ့ကိုရဲ့လေးလီနော်လေလေးရှိမလားနားလည်းမှုနည်းနည်းလေးလွဲသွားတယ်ဗျာတော့ကိုကဘယ်ဘက်ကယူမှာကွာမင်းသားကြီးဘက်ကခုနကပြောတာမဟုတ်လားဖိုက်စေမယ်အော်ဟုတ်တယ်ဟုတ်တယ်ခုကအမတ်တာနေလေဘယ်ပဲရမယ်
ခုနကကိုကဟိုကယူမယ်ဒီကယူမယ်ဆိုတော့ကျွန်တော်တော်သေးတာဟိုကအတီမပြုတ်လို့โอเคเว้ยคอมเมนต์ได้ป่ะเนาะเฮ้ยโอ้มาแล้วมาลงมาละตะลงล่ะเนาะละตะลงล่ะดิตะลงมาละดูป่ะสิมาพี่ซะไปเลยเนาะเฮ้ยมันมาท้าอยู่ซะไปชื่อเลยเนี่ยไม่ดูตัวละเลยย้ายเนี่ยโหลဟုတ်ပါပြီကိုကြီးပို့သွားတာကျွန်တော်ပြန်လွှဲလို့ရတယ်လေမင်းသားကြီးစပစ်ပါကိုမင်းသားကြီးစပစ်ကတော့ပိုက်တိုးသွားပြီဗျာနော်ကျွန်တော်တို့ပိုက်တိုးသွားပါလေဒီကတော့တိုးရတာပါဒီကတော့ဒီကတော့ကိုကြီးက၄လီနော်၄လီကိုဘောင်း၄လီဟုတ်တယ်ကိုပကင်ရေးတယ်ဟုတ်ကဲ့ပါမှတ်မိတယ်ကိုကိုကြီးကမှတ်မိတယ်ကိုကြီးကမှတ်မိတယ်မှတ်မိကိုတော့မာတင်လိုက်ပြီကိုမင်းသားကြီးဖွားနဲ့ပုတ်တယ်ရာသာကြီးမိသွားပြီကောင်းပါလေဗျာရာဇာကြီးเนาะမင်းမစီးတဲ့ကံချက်တွေနဲ့တလုံးကောင်းပါလေဗျာတိုင်းတင်နေစောကိုမင်းသားကြီးတို့အားတဲ့ကစားကွက်ပြောင်းထားတယ်18တွေလစ်ကုန်မယ်တဲ့ဟုတ်ကဲ့ပါပွဲပြီးအောင်တော့ကြီးရမယ်ဗျာเนาะရာသာကြီးရဲ့ချုပ်ထိုးထားပြီကိုမင်းသားကြီးမာတင်လိုက်ပြီကိုတက်အောင်ကောင်းပါလေဗျာเนาะလိုညာလိုတယ်เนาะ76ဟုတ်လားပြောင်းပြောတယ်ကဲအမှတ်ကတော့ကျွန်တော် 76 ပါကိုဘကေမခတ်ဘူးလားမခတ်ပါဘူးဖြေးပေးပါတဲ့ကီလို6ဆောင်ကီလို6ဆောင်ကနေတော့ကီလို7နှစ်ကနေတော့ဝေးနဲ့နီးလားတဲ့ရေဘူးပေးလာကဲဖြေးပေးပါအောင်အဲ့လိုဘယ်ဟိုသွားဖို့လဲမသိဘူးเนาะကျွန်တော်တို့ကီလို6ဆောင်ကနေဆိုတော့ဟုတ်စောင့်နေတာကြည့်မလို့တဲ့ကဲအဲ့ချိန်သွားပြီဗျာเนาะကျွန်တော်တို့ကဲကိုကျောင်းသားလေးတော့တိုင်းအောင်ခေါ်ထားပါတယ်ပိုက်မြင့်ကငါးဘီခွန်ပါခင်ဗျာเนาะအောင်တော့တယ်ပွဲမသွားဘူးလားသွားမှာပါလို့ရာသာကြီးကိုရှောင်းလို့တယ်ဟုတ်ကဲ့ပါလို့မရှောင်ရင်တိုက်မှာဆိုလို့လားပြီးကိုရှောင်းလို့ကိုပြီးကိုရှောင်းလို့ကဲဘောစီရေနည်းနည်းတော့တိမ်ပေးပါဦးမပါခင်ဖွင့်လားဟုတ်ပါတယ်အဲ့ဒါကရပြီဗျာကိုပြီးပြီးပွဲပြီးပါဘာမှမဖြစ်ဘူးအာကိုငပီးမခတ်ပဲနဲ့လိုင်းလွင်တောင်းမကြိုးဘူးဘာမှမဖြစ်ဘူးကိုငပီးခတ်တဲ့ပွဲပဲကြောက်တာပါခုနကကပ်ပြောရတယ်လက်နှလုံးလေးကကောင်းတယ်တဲ့ရလိုက်တာလို့ပိုင်မြင်ရတော့ငါးဘီခွန်ဗျာနော်ကျွန်တော်ငါငပီးကိုကတော့အိတ်စစ်ပါနော်လက်နှလုံးလေးကကောင်းတာကဲကိုမင်းသားကြီးစာပင်ဗျာနော်ပိုက်တိုးသွားပြန်ပြီဗျာနော်ကျွန်တော်တို့ကဲစစ်အိတ်ပါကိုမင်းသားကြီးဘယ်နဲ့ပဲတင်ထားပြီကိုတက်အောင်ချိတ်ကန်လိုက်တဲ့ကောင်းတယ်ဗျာဘတ်သွားတာနော်ကျွန်တော်တို့ဝင်းလေကနေပြီးတော့ဘတ်တာတော့အင်မတန်မှဒါတိကျတယ်ဗျာနော်ကျွန်တော်တို့ဒါကတော့စကေးတွေပေါ့နော်ကျွန်တော်တို့အေးစစ်ပါခုကတော့ကျွန်တော်မားချိုင်ကီလို6ဆောင်ကွင်းပါပါကိုကြောင်းမိသွားပြီမားတင်ထားပြီရာသာကြီးကောင်းပါပြီတယ်ဗျာเนาะကျော်တို့ညီလေးတဲ့ရာသာကြီးနဲ့ဝမ်းဝမ်းခတ်ချင်တယ်ဟုတ်ကဲ့တည်ပေးပါမယ်เนาะကျော်တို့အေးလို့မြောက်ရှုံးကြီးတည်ပေးမယ်เนาะဘတ်ပြန်ပြီကောင်းတယ်ဗျာကိုတက်အောင်เนาะကိုင်းရဲ့ကျွန်တော်တို့3ချိုး2ချိုးလောက်ကနေကိုကျွန်တော်တို့ဘတ်သွားတာတွေကအင်မတန်မှလှပပါတယ်เนาะကျော်တို့နောက်ရောက်ပါဒီရှိရအောင်တိုင်မော်ကပြိသက်တွေကိုကျေးဇူးတင်ပါတယ်လို့တဲ့ဟုတ်တယ်လို့ကိုเจ้าမာတင်လိုက်ပြီးရာဇာကြီးပိုက်တဲ့ပုတ်တယ်ကဲတန်းစစ်ပါ Oh nice စစ်ပါ sorry เนาะကျွန်တော်တို့အမှတ်က9စစ်ပါနိုင်ရုံဖြစ်တယ်နိုင်စစ်နိုင်ရုံဖြစ်တယ်ကီလိုစစ်ဆောင်ကဘယ်နာနဲ့နီးလေတဲ့လာကြည့်ချင်လို့အဲ့လိုတော့ကျွန်တော်လည်းမသိဘူးဗျာကျွန်တော်ကလည်းဗန်လင်ကနေလာရတာမို့လို့ပါနော်ကိုချင်းကုံမစော်ဘူးလားတဲ့ကိုချင်းကုံကတော့ပြောကျွန်တော်ပြောထားတဲ့အတိုင်းပဲဗျာဒီဘွဲရဲ့အရင်ကပဲလိုက်မလွှင့်လိုက်တာပဲကြီးရှုံးသွားပါတယ်နော်ဒါသူ့တပည့်နဲ့တွဲဆော့တယ်ရှုံးသွားပါတယ်နော်ပိုက်တိုးသွားပြီဗျာနော်မင်းသားကြီးကိုမေးပေးပါတဲ့ National ကစားမလားလို့ဟုတ်ကဲ့တော့မေးပေးပါမယ်နော်ဆက်ပေးပါမယ်နော်ချင်းမွေးကိုကြည့်ရတာတိတ်မမြိုင်တယ်လို့ပဲဟုတ်တယ်လို့နော်ကဲရာသာကြီးစပစ်ပေါက်သွားတဲ့အတွက်ကျွန်တော် 79 မှာနော်ကျော်တို့ကလေးရာသာကြီးတထောင်ပါရာသာကြီးတထောင်လောက်လိုင်းမော်လည်းကတက်မလာတော့ဘူးတက်မလာတော့
တော့ကဲမာတင်ထားပြီးကိုမင်းသားကြီးဖတ်တယ်ကောင်းပါတယ်ဗျာနော်ကျော်တို့ nice saving ပါကျောင်းသားလေးတဲ့လူပေါင်းမပြီးကဲဝေးသွားပြီဗျာနော်ဖိုးချစ်ပွဲကသွားမှာပါနော်ကျော်ဒီပွဲပြီးတာနဲ့ဖိုးချစ်ပွဲကိုသွားတော့မှာပါဒါသာကြီးချုပ်လိုက်ပြီကိုမင်းသားကြီးမတင်ထားနဲ့ကိုသက်အောင်ဖတ်ပြန်ပြီကိုကြောင်းမိသွားတယ်ဒီတခါတော့ဒါသာကြီးကောင်းပါနဲ့ဗျာအေးကဲအမတ်ကတော့အေးနိုင်ပါไอ้นายมาเปียเนาะอ่ําก็รอกูก็เปียดีอ่ะมันได้มั้ยกว่าดีอ่ะดีอ่ะดีอ่ะเก๋ก้องเลยเปียกูตะอ๋อโอเคป่ะมินทาอีโซ่ไปဝင်အောင်โทรโทรมินทาอีชုံးมาบ่าเด้ปวยก็อ่ะเด้โอเคป่ะกูอ่อนๆรูปปวยเบเฉิงเลยกูจี้เด้ကြောင်ခဏနေသွားမှာပါနော်ရေးစက်တွေတော့မသိဘူးထိုးထားပြီကိုကြောင်မတင်ထားတဲ့ရာသာကြီးကောင်းပါပြီလေဗျာနော်ကျော်တို့ဟုတ်ပါပြီမာတင်ထားပြီကဲနဲ့ပိုက်တိုးသွားပြီဗျာเนาะကျွန်တော်တို့ကဲနိုင်អော်သွားပြီဗျာเนาะကျွန်တော်တို့ရှိဦးကိုရေးမရှိသေးဘူးထိုးထားပြီကိုမင်းသားကြီးမာတင်ထားပြီဖဝါနဲ့ပုတ်တယ်កောင်းပါတယ်ဗျာเนาะကျွန်တော်တို့မကတော့အနိုင်អော်ပါညာကထိုင်းနှစ်မြန်မာနှစ်ကဘသူတွေလဲတဲ့မသိဘူးညီကြီးကိုလည်းမကြည့်လိုက်ရလို့ကဲကိုမင်းသားကြီးစာပြေဝေးသွားတဲ့တော့နိုင်អော်ပါဗျာနော်ခြေနေတော့မကောင်းတော့ဘူးဟုတ်တယ်ဗန်လင်ကွင်းမှာဆိုတဲ့လောက်ပွဲလို့ထင်မိမှာတဲ့ဟုတ်တယ်လို့နိုင်អော်ပါဗျာနော်ตะอ๋อเนี่ยมันเมบี้ไปแค่กันแค่แกนายออบาแล้วแล้วชื่อกูจิ้งกုံเพ้บาลูกนายออบาบลูไม่ชื่อนายออบาบลูไม่ชื่อยาดาจี้ฉုတ်โททาบีกูเมนดาจี้มาตินทาบีก้องมาเลยเปียกูตะอ๋อเนาะจอรุဆိုင်အောင်ပြောတဲ့ထိုင်းနှစ်မြန်မာနှစ်စီသူတို့ပါတဲ့။အော်စီသူနဲ့ဟိုဟာနဲ့နေတယ်မထက်နဲ့နေ။ဝေလူကြော်မခတ်ဘူးလားတဲ့မခတ်ပါဘူးလို့နော်ကျွန်တော်တို့။ဖိုက်ထောက်ပြီးကြာလာပြီ။ရာသာကြီးကောင်းပါပြီလေဗျာနော်ကျွန်တော်တို့။ကဲအမကတော့နိုင်အော်ပါยาดาจี้ฉุบโทรดาบีกูตะอ๋อมาตินไลบีกูมินดาอีกันคว่แดกองมาบีเดเนาะจอรุซี้ยงตะยินอาบีนี่บาเดถ้าญีเล่บาผิดโลเลโนนี่มะก้องโลล่ะมินดาอีโดว่าบดูลิบดูไฟเตอร์แลเด2หยกสะลุงลิ2หยกสะลุงไฟเตอร์บากูยีเนาะไปก้องโถ่ตั้วเปียนมีเปียเนาะมินดาอีโดชုံးมาบาเดกูว่าเอมิซันเนี่ยลินเมียล่ะโลอ๋อဖြစ်နိုင်တယ်เนาะจอมินซันဆိုတော့เอมิซันเนี่ยเลเมียဖြစ်ဖြစ်နိုင်တယ်เนาะมောင်นมาล่ะတော့ไม่ดีชิโอบัตทาบีโกมินดาจีแกเจอเราโกมินดาเนี่ยแหละอัตยวยจี้ยินลาละเนี่ยอเมียตะเพียๆเนี่ยโกจิ้งกုံขอโกงะบี้นอกก็တော့ไล่နေบีเปียเนาะจอเราอะชงนี่ม้าနေไปเนาะจอเราမူစကူဒူးနိုင်ငံတွေအားကြည်နေပါတယ်ဟုတ်ကဲ့ပါလို့เนาะမူစကူတွေအရန်မဒူးပါနဲ့လို့ဒူးတွေချောင်းကုန်လိမ့်မယ်เนาะမိမနိုကြားနေအားပေးနေပါတယ်အာကြီးနေဒီကပြိသက်တွေရောလာကြည့်လို့မရဘူးလားရာသာကြီးချုပ်ထားပြီးဝေးသွားပြီဗျာနော်ကျွန်တော်တို့
အဲ့လိုဂျားတွေကနေတားမကြည့်ပါနဲ့လို့အသက်ရှူတွေကြက်မှာဆိုလို့ပါကိုမင်းသားကြီးစာပေထိုးထားပြီးကိုချောင်းမိသွားပြီးမာရင်ထားတဲ့ရာဇာကြီးကောင်းနေဗျာရာဇာကြီးရဲ့အခါခါမကြီးတဲ့ဖွားတွေလည်းနော်လိုရောင်ဆွဲပစ်နိုင်တယ်ဗျာနော်ကျွန်တော်တို့ရာဇာကြီးရဲ့ဝိုက်ချုပ်ကိုကြည့်ရမယ်ဗျာဘယ်လိုင်းနဲ့ထိုးထားတဲ့ကိုမင်းသားကြီးဘယ်နဲ့ဖမ်းညာနဲ့တင်းနဲ့ကိုတတ်အောင်ဗတ်ပြီโอ้ก้อมมาเลยเนาะกูมินทาเนี่ยซาเบกก็ป่วยพี่มาဝင်เมเนี่ยดูเลยဟုတ်ပါတယ်လို့ကလာကချမှာပဲเนาะ73มาပါโอเคတန်းတိုင်းဖြစ်သွားပြီกูมินทาကိုတို့ပြောလို့တော့ซาเบกဝင်သွားပြီเนาะကျွန်တော်อาอีเนี่ยလို့กูပကင်ဖန်ကင်မလားလေွားတာပါလက်အော်လာအေးကျွန်တော်လက်နိုင်ထင်နေတာစီတာပိုက်မြင့်နေတယ်ပိုက်ကငါးပြီခွန်ပါခင်ဗျာနော်ရာသာကြီးကိုရှောင်းတော့ခဲ့ပါနော်လက်အားမိတဲ့ဟာကိုထိုးထားမယ်ထိုးထားပြီဟိုเจ้าမတင်လိုက်ပြီရာသာကြီးဆွဲပေါက်ထားတယ်နှစ်ယောက်ကြားတယ်ဟိုဗျာနော်ကျွန်တော်တို့ကြီးရှင်မာတော့ရာသာကြီးစားဖို့များနေတယ်ဟုတ်ကဲ့ပါကိုဟာဟာရေမင်္ဂလာပါနော်မင်္ဂလာပါကိုရေဟုတ်ကဲ့ကိုထူးလွင်ဦးမင်္ဂလာပါဗျ39မှာပွဲတွေကောင်းနေပြီလားလို့ကဲစားပြီးပေါက်သွားတဲ့အတွက်ဝမ်းလက်ပါကျော်တို့ထပ်ပြီးတော့ရှေ့ကိုဖြတ်ချပြန်ပြီပိုက်မကြော်ဘူးဗျနော်ကျော်တို့လောက်ဝမ်းမှာအမတ်ကတော့ကျွန်တော်တို့လောက်ဝမ်းမှာဗျာနော်ကျော်တို့10မှတ်17မှတ်ပါကျောင်းသားလေးတို့စိုက်များနေတယ်တဲ့ဟုတ်ကဲ့စိုက်များဆိုသူတို့အင်ဂျင်ဝတ်တာတွေလည်းများတယ်နော်ကျော်တို့မကောင်းသေးဘူးတဲ့ကျောင်းတိုက်တို့လာပြီတဲ့ဩဟုတ်ကဲ့ပါကိုထူးလွင်ဦးရေနော်ကိုကြီးကဲချင်းမွဲတွေလည်းလီတာမကအမြဲတမ်းလို့ကောင်းပါစေနော်ကျော်တို့မာတင်လိုက်ပြီကိုတအောင်ကောင်းနေဗျာနော်ကျွန်တော်တို့ကိုတအောင်ရဲ့ကိုင်းလျာကန်တဲ့ဘဲခရိုကတော့ရာဇာကြီးရဲ့လက်ခောက်ကိုထိမှန်သွားတယ်ဗျာနော်ချုပ်ထိုးလို့ရမရတော့စောင့်ကြည့်ရမယ်နော်ရာဇာကြီးချုပ်ထက်ထိုးနိုင်သေးလားဆိုတော့ကျွန်တော်တို့နော်နောက်စားပြစ်တွေမှာကြည့်ရမယ်ဗျာကိုမင်းသားကြီးပိုက်တိုးတယ်ဗျာကိုမင်းသားကြီးကတော့နော်ကျွန်တော်တို့ဇလာဘီယာနဲ့မြန်မာနေပြီလားမသိဘူးနော်ကဲရာဇာကြီးချုပ်โทรราบีเบไลน์เนี่ยโอ้กูมินดาอีดีมาเว้ยสินตัวได้ด้วย2เล็บบา2เล็บบาเนาะจารย์รู้โอเคจารย์มาชัยกิโล10ซองกวนมาบาเนาะจารย์รู้แกไทม์เอาขอท้าบาเด้โอเคปริตอาเลยไอ้มันมามาเลยเปียเนาะยาดีอูรู้ก็เลยကစားသမားတွေရဲ့အကြိုက်เนาะကျွန်တော်မိုးလေးရလဲတအေးအေးနဲ့ဆိုတော့ပွဲရတော့เนาะကျွန်တော်လူတင်ကိုတင်ပဲစ조사နေတာတွေ့ရတယ်ဗျာเนาะကျွန်တော်အမကတော့ဒူးလက်ပါကုံပြီးတဲ့ဟုတ်တယ်လို့ကြော်မင်းဆန်ရင်เนาะကိုအောင်မလာဘူးလားတဲ့ကိုအောင်တို့လာလားတော့မသိဘူးဗျာကျွန်တော်မတွေ့သေးဘူးเนาะကြီးရတာတမျိုးပဲတဲ့ပုံမှန်မဟုတ်သလိုပါပဲတဲ့စာပေကတယောက်ထိုးလာတဲ့ကွီးပကင်မဟုတ်ဘူးဗျာเนาะဘယ်သူထိုးထိုးရပါတယ်ကျွန်တော်เนาะစာပေကတော့ခုံထိုးကောင်းချုပ်ပိတ်ပြီးရင်ကြံတာအကုန်ထိုးလို့ရတယ်ဗျာနော်ကိုပကင်းနဲ့ဝမ်းဝမ်းခက်ချင်နေတယ်မလုပ်ပါနဲ့လို့မနှက်ဖန်ပဲကျွန်တော်ဆေးရုံရချင်းသွားရအောင်ပဲကဲလက်တူးပါချေပုတ်လိုက်ပြီးရာသာကြီးမိသွားပြီလိုက်ထိတယ်ကောင်းပါတယ်ဗျာနော်ကျွန်တော်တို့ဝဲဆော့နေရင်ဘေးကြီးယူလို့ရရင်ကောင်းပါပဲတဲ့ဟုတ်ကဲ့ပါယူလို့ရပါတယ်ဘောစီရေနော်ကိုဟာဟာရေပေးကြီးတွေကတော့လောလောဆယ်တော့ကျွန်တော်ကိုကြောင်းသားတို့ဘက်ကခောက်ချိုးနဲ့ဇောက်ထိုးတွေတောင်ပေးထားတယ်ဗျာနော်ကျွန်တော်တို့ဟုတ်ပြီဟုတ်ပြီရာသာကြီးချုပ်ထားပြီမတင်လိုက်ပြီကိုတက်အောင်ကန်ခွဲတယ်ကောင်းပါတယ်ဗျာနော်ကိုမင်းသားကြီးထိုးရပြီလွင့်စင်သွားတဲ့ရာသာကြီးသူကိုယ်တိုင်ပဲတင်ပြီးတက်တယ်။ကောင်းနေဗျာနော်။ကိုဟာဟာတဲ့စကိုင်းနဲ့ဝင်ကြီးကဘလောက်လဲတဲ့။ကိုကြီးရေဖြည့်ပေးလိုက်ပါအောင်နော်။ပရိသတ်ကြီးကစကိုင်းနဲ့ဝင်ကြီးမေးနေပါတယ်။ကဲတူးလက်ပါ
ိုးထားပြီမတင်ထားတဲ့ကန်ခွဲပြီကောင်းပါပြီတဲ့နော်နန်းဦးတဲ့ညီလေးရေမင်္ဂလာပါနော်ဒီနေ့ပို့ဒီနေ့တဲ့ပို့ပြီးပြီလားတဲ့ဦးမုံကြီးနော်ပေါက်ကြရနေနော်နန်းဦးညီလေးရေဟုတ်တယ်လို့နော်မိုင်းလိုက်တာငါသားရတယ်မင်းကိုเนาะကျွန်တော်တို့ကဲအမှတ်ကတော့တူးလက်ပဲဗျာเนาะကျွန်တော်တို့ကိုရာသာကြီးကိုအပေးနေပါတယ်ဟုတ်ကဲ့ပါမနှောက်သင့်ပါတယ်ဟုတ်တယ်လို့ကိုမင်းသားကြီးကန်ခွဲတယ်ကောင်းပါတယ်ဝမ်းဝမ်းကိုတဲ့ကိုပကင်းနဲ့10မှတ်ကြောပေးမလားတဲ့ကဲ14မှတ်ကြောတာယူလိုက်ပါเนาะကျွန်တော်တို့ပတ်စံတကြောင်တစ်ခါလေးလွှဲပေးလိုက်ပါမယ်เนาะကိုကြီးကိုမျိုးကဒိုင်လုံနေတာလားတဲ့ဟုတ်ပါတယ်လို့เนาะကျွန်တော်တို့ကွီးမျိုးကတော့လောလောဆယ်เนาะဒိုင်အဖြစ်နဲ့ကျွန်တော်တို့ဆောင်ရွက်ထားတာတွေ့ရပါတယ်ကိုပကင်ရေးတဲ့ဆေးမာထားတာရပြီလားလာယူတော့ဟာလေဝါတာပေါ့မလုပ်ပါနဲ့လို့ပေါက်ခဲ့ရတယ်ဆေးလည်းရောင်းတာဖတ်ထားပြီကိုเจ้าမားတင်လာပြီရာဇာကြီးခေါင်းနဲ့ပဲဖတ်တယ်ခေါင်းလုံးမှလည်းဗျာเนาะရာဇာကြီးလည်းမြန်မာပြည်မှာခေါင်းတွေပါတယ်ဒါကလောက်ခဲ့ပုံရတယ်เนาะကျွန်တော်တို့ပေါ့ပေါတာဝက်ခေါင်းလို့ပါခေါင်းလို့ကင်တာကိုပြောတာပါเนาะကျွန်တော်တို့တမျိုးမထင်ပါနဲ့နော်ကဲရာသာကြီးရဲ့ချုပ်ကတော့ဟိုတော်တဲ့ကိုထိုးပလိုက်ပြန်ပြီဗျာနော်ကြီးသေးရောင်းတာကိုပကင်တာမလောက်ပါနဲ့ဘယ်နဲ့ကြီးသေးရောင်းမလဲဘွာတာအာကြီးနဲ့မနောက်ပါနဲ့လို့ချင်းပွဲကိုအာယုံဆိုင်ပြီးကြည်ပါလို့နော်အသက်မရှူပဲကြည်ပါနော်အသက်တစ်ချက်ရှူလိုက်တာနဲ့ကိုမင်းသားကြီးရဲ့ခရိုတစ်ချက်မမြင်လဲရပဲနေလိမ့်မယ်ဟာဥမဘယ်ကနေဘလို့ရောက်လို့ရောက်လာမယ်အာဤဆိုင်ကနေစောင့်နေမယ်နှစ်ယောက်လုံးနဲ့ကောင်းပါနဲ့ဗျာရာသာကြီးရဲ့ဖြုတ်ချင်ဟုတ်လက်ပါဟုတ်လက်ပါကဲနားဟုတ်ပါမင်းသားကြီးခြေနေမကောင်းတော့ဘူးတဲ့ဟုတ်ကဲ့ပါငွေငွေပဲကြံပါတော့တယ်နော်ကျွန်တော်တို့စလိုင်းချိတ်ထားပါတယ်နော်ကိုကျော်မာတင်ထားပြီရာသာကြီးကောင်းပါတယ်ဗျာနော်ကျော်တို့ရာသာကြီးတို့တော့လှုပ်တလို့ဖြစ်နေတာတဲ့ဟုတ်ပါတယ်ဗျာနော်ကျော်တို့ဒါကတော့ကျော်တို့ဒါရာသာကြီးတို့ကတော့ရှေ့ရတာရှေ့ရတာပြေးရမယ်ဆိုရင်တော့ရေထဲတောင်ဖုံထအောင်ပြေးတယ်ဗျာနော်ကျော်တို့မာတင်ထားပြီကိုမင်းသားကြီးကန်ခွဲတယ်ကိုကျော်ကဲဆယ်တဲ့နေရာမှာတော့ကျွန်တော်တို့ခြေခွင်းပေါ်မှာမကြဘဲနဲ့ခြေစလုံးပေါ်မှာသွားကြတဲ့တော့နော်ကိုမင်းသားကြီးစားပြီးထိုးရမယ်ဗျာနော်ရေစက်ချလို့ပြီးပါပြီတဲ့ဟုတ်ကဲ့ပါခဏနေတရားနာလို့လည်းပြီးပါတော့မယ်နော်မာတင်နဲ့တို့ပေါက်သွားပြီကဲမလျှော်သောဇွဲလုံးလာနေနဲ့ကျွန်တော်တို့နော်ကဲကျွန်တော်တို့ယုံနဲ့လိတ်လို့တောင်မှကျွန်တော်ဒါလိတ်ကနိုင်ငယ်ဘူးစီတာနော်မလျှော်သောဇွဲလုံးလာနေနဲ့ကိုမင်းသားကြီးတော့စူးစမ်းနေပြီဗျာကဲကျွန်တော်တို့1 1 point လားဟုတ်လားဘောစီ1ဟုတ်ကဲ1ဟုတ်ပါရမ်းလှုပ်လို့မရတော့ဘူးဗျာနော်2ဟုတ်ပါကျုံနော်ကဲ2ဟုတ်ပါကိုမင်းသားရဲ့တော့ကျွန်တော်တို့ဂရုကိုတိုက်လိုက်သလိုပဲဗျာနော်ကျွန်တော်တို့အသက်တွေပြန်ဝင်လာပြီ1နေတယ်ကိုပကင်းတဲ့အော်ဟုတ်လားကျွန်တော်အလင်းတင်ပြီးလှုပ်ပေးတာတဲ့ကိုကျောင်းမိသွားပြီယာသာကြီးကောင်းပါလေကိုမင်းသားကြီးကဲဒူးပြန်လာပြန်ပြီဗျာနော်ကျော်တို့ဒူးကအရင်တန်းရာတွေရှိခဲ့ဘူးတော့နော်ကျော်တို့အမတ်ကတော့ဟုတ်ဒူးပါနော်ကျော်တို့ကဲဟုတ်ဒူးမှာချုပ်မြူးမလားဆိုတော့စောင့်ကြည့်ရမယ်ဗျာပါလေလို့ကားမင်းလေတော့မှရောက်ပြီ။ကြာအကောင်မပြောင်းပါနဲ့။ဘာလဲငါပြောတော့ပမာလေလို့ဘာကြီးရတောင်းလာတာကိုမှန်းရဲ့ရော။ညဘလောက်ဘယ်ကြီးဘလောက်ရတာ။ဘယ်ကြီးရတောင်းတာ။ဘလို့ကိုဘကင်းကြီးက3000လေဝါတာပေါ့။ခုနကတော့ကကြတော့လာမပြောဘဲနဲ့အာကြီးနဲ့နော်ပတ်စံနေထားရတော့ရှိသေးလားမင်းနော်ရှင်သမားတွေကိုတတ်အောင်အဖိုက်ပေးလားတဲ့ဟုတ်ကဲ့ကြုံတဲ့လူဖိုက်တာပါသူတို့ကတော့ကျွန်တော်တို့မသိရင်မြန်မာပြည်ကကြုံလို့သားတွေလားတော့မသိဘူးနော်ကျွန်တော်တို့မကြုံလဲထိုးလဲကဲကိုမင်းသားကြီးခေါင်းနဲ့ဖမ်းခြေခွင်းနဲ့တင်တဲ့ကိုတတ်အောင်ခေါင်းနဲ့ဗျာကိုတတ်အောင်နော်ကျွန်တော်တို့လုံးဝတလုံးမကိုကန့်ချင်းမမှားသေးဘူးဗျာနော်ကျွန်တော်တို့
ကိုတောင်းအောင်ရဲ့ကွင်းလေးကနေကန်ချင်းနေရတကယ်ဟိုကောင်းနေပြခွဲကန်လိုက်ပေါက်ကန်လိုက်เนาะကျွန်တော်ဘတ်လိုက်နေရကိုပကင်ပွဲမျောနေတယ်တဲ့ကဲနောက်ပတ်မှမျောတော့လို့ကိုចောင်းသားမိသွားပြီမားတင်လိုက်ပြီရာသာကြီးပိုက်တိုးသွားတယ်ဟုတ်អော်ឡាឡាលោអូសិនពីបွားទៅကဲကျွန်တော်សាប់ပြောရမယ်លោអូတော့សិនသွားပြီဗျာเนาะကျွန်တော်ကဲဘေးလောင်းနေရောကျွန်တော်တို့သွေးတောင်းလို့ဘေးလောင်းထားတဲ့ညီကိုတွေရောအရှုံးနိုင်ကတော့ကျွန်တော်တို့ဘုံကင်ထားသလိုပဲဗျာနော်ကျွန်တော်တို့ဘယ်ချိန်မှာအုံငနဲ့ဒိုင်းငနဲ့ဖြစ်သွားမယ်ဆိုတော့15မှတ်ပြည့်တဲ့ချိန်မှာပဲသိရမယ်ဗျာနော်ကဲလက်အောပါဆက်ပြောရမယ်လက်အောပါပုံမှန်ဖြစ်နေပါပြီကဲဝေးသွားပြီနန်းဦးရေလို့အာကြီးနဲ့နော်ဝင်ဝင်မှန်းနဲ့ငါပြောသည်ထပ်မစားပါနဲ့အာကြီးနဲ့လို့ဓနုလေးမနှောင်းနဲ့လို့ဓနုလေးဓနုတိုင်းရင်သားလေးကဲရာသာကြီးရဲ့နော်ဘယ်လိုင်းစပြီကတော့ဝေးသွားပြီဗျဘိုထေးမင်္ဂလာပါဒီပွဲပြီးဖိုးချစ်တို့ပွဲလာတယ်ဖိုးချစ်တို့ပွဲဟိုကကျွန်တော်တို့နောက်ထပ်တကွင်းသွားရမယ်ဗျနော်ဟိုကြောင်းမတင်လာပြီရာသာကြီးကဲကိုမင်းသားရဲ့ခြေကုံပေါ်မှာပဲခြေလုံးကတော့လွင့်ဆင်သွားတဲ့တော့ရာသာကြီးစပြီကိုပြက်ကြည့်ရမယ်ဗျနော်ဒီရောခေါ်ကြလားမင်းရောခေါ်ပြအောင်လားငါလုံးဝဖနက်နဲ့လောင်းဝဲတယ်ကောင်းတယ်ဗျာကိုတက်အောင်ကြိုးစားမှုရဲ့ရတဲ့ဖြေတွေကတော့အိမ်မတမလှပလာတာကိုတွေ့ရပါတယ်ကိုတက်အောင်ရဲ့ကြိုးစားမှုကတော့တကယ်ဟိုဗျာเนาะကျွန်တော်ယုံအားဆွဲအားကြီးကတော့ကျွန်တော်တို့လေတဲ့လေထွန်ဆက်လောက်နီးနီးရှိတယ်เนาะကျွန်တော်တို့ကိုတက်အောင်ရဲ့ယုံအားဆွဲအားလည်းเนาะကိုမင်းသားကြီးစားပြပါလက်အောင်ကိုเจ้าဘယ်နဲ့ဖမ်းပြီးတော့ညာနဲ့ကောက်တင်ထားပြီးရာသာကြီးကောင်းနေဗျာနော်အကုန်နိုင်ပါစေတဲ့ဟုတ်ကဲ့ပါလို့ TKN ကြားလိုက်ပါတယ်ဗျာအကုန်နိုင်ပါစေဗျာတကယ်တောင်းတဲ့စုတွေပြည့်ပါစေလို့နော်မင်းသားကြီးတစ်ထောင်နဲ့ကိုတောင်းမိသွားပြီမာတင်လာတဲ့ကိုမင်းသားကြီးကံပြီကောင်းပါတယ်ဗျာနော်ကျော်တို့ကဲဆက်ပြောရမယ်လက်အောပဲဗျာနော်ဟုတ်တယ်လို့နော်ဟုတ်ကဲ့ညီလေးရှိုင်းဝနာကြော်ရေးလို့ဘေးကြီးကတော့ကိုเจ้าဘက်ကရှိနေပါလေမင်္ဂလာပါရှင့်နဲ့နော်ကိုမင်းသားတို့နိုင်ပါပါတဲ့ဟုတ်ကဲ့ပါညီမလေးရေနော်ကာယံမဲ့နှလုံးသားဟုတ်ကဲ့မင်္ဂလာပါဟဲ့ဘယ်လိုပြောရလဲဘိုးလားဟုတ်ပါကဲယူနေပါကဲရှေ့တော့လာနောက်မှာဟုတ်ပါကဲကြံရပါဗျာညာသားကြီးဘယ်လိုင်းကိုထိုးထားတယ်ကိုမင်းသားကြီးဘယ်နဲ့ဖမ်းညာနဲ့တင်တဲ့ကိုတက်အောင်ကန်ခွဲပြီးကိုเจ้าဘယ်နဲ့မိသွားတယ်မာတင်လိုက်ပြီရာသာကြီးကောင်းပါနဲ့ဗျာဝမ်းလက်ပါကဲဝမ်းလက်ပါကိုเจ้าရဲ့ဆယ်ချင်းနဲ့တူเนาะတမတ်ကိုတော့စွမ်းဆောင်လို့ရရှိသွားပြီဗျာဝမ်းလက်ပါရာသာကြီးဘယ်လိုင်းကိုထိုးထားလဲကိုမင်းသားကြီးဘယ်နဲ့ဖမ်းညာနဲ့တင်ပြတော့သူကိုယ်တိုင်ကန်ခွဲပြီကောင်းပါနဲ့ဗျာเนาะအခါခါတီးတဲ့ရာသာကြီးတဲ့ဟုတ်ပါတယ်လို့เนาะကျွန်တော်ကျားရပြင်းဝင်လာပြီကိုချောင်းစင်ထွက်သွားတယ်ကဲကြရတယ်ဗျာကံကောင်းထောင်းမဆွာနဲ့เนาะကျွန်တော်မန့်တွေကြော်တယ်လို့တဲ့စော်ဆိုရင်ဗါလဲတန်းဖြည်တယ်တဲ့မာမီပကင်တော့တဲ့ဖိုးပြေးမနှောင်းနဲ့လို့ဖိုးပြေးဘယ်မှာလဲလို့เนาะချင်းမခတ်ဘူးလားဖိုးပြေးလေးတောင်းလောက်နိုင်ပါလေလောက်ပါနဲ့လို့နေမကောင်းလို့ပြင်မယ်ပြန်လာအောင်ပါတယ်ဗျာကိုပကင်းရှုံးပါသေးဖ ያ တဲ့အာကြီးနဲ့လို့ကျွန်တော်ရှုံးရင်လိုက်တွေပါလိုက်မလွင့်နိုင်မယ်နေလိမ့်မယ်ကျွန်တော်နိုင်အောင်ဆုတောင်းပေးလေလေွားတာပေါ့ကိုเจ้า18ပေးထားပါတယ်နော်ရာသာကြီးချပေးထားတဲ့ကိုเจ้าရာသာကြီးကိုမင်းသားကြီးရဲ့ဘဲခြေခွင်မှာပဲဆင်ထွက်သွားပါတယ်နော်သမီးအရှိန်နဲ့မမဘယ်သူပဲရလဲတဲ့အဲ့ဒါကျွန်တော်တို့ကိုเจ้าသားတို့ရဲ့ဘောစီပါဘယ်ကမမတော့လို့နင်တို့ကလည်းသမီးရှိတာကိုမြင်လို့မရအောင်နော်အာကြီးနဲ့ကိုမင်းသားကြီးတင်ထားတယ်ကိုတောင်းချိတ်ကန်ထားပြီကိုเจ้าမတင်လိုက်ပြီမိသေးတယ်ကောင်းပါတယ်ဗျာเนาะပြီးတော့မိတယ်ဒါပေမဲ့မျက်လုံးဆက်တယ်เนาะကျွန်တော်မိတော့မိတယ်ဒါပေမဲ့မမိုက်လိုက်ဘူးဗျာเนาะကျွန်တော်တို့ကဲတူးလက်ပါအမှတ်ကတော့ကဲအမှတ်ကတော့တူးလက်ပါຢາသာကြီးဖတ်လိုက်ပြီရှေ့ကိုမင်းသားကြီးကိုမင်းသားကြီးချင်းလုံးကိုတစ်ချက်နမ်းလိုက်တဲ့အတွက်တမတ်ပေးလိုက်ရပြီဗျာနော
ဟုတ်လက်ပါဒူးနာနေရင်နဲ့ဒူးနာနေရင်ကိုကြောက်နေတာလေနှစ်သင်းလုံးကောင်းတယ်ဟုတ်တယ်လို့ကိုမျိုးကြီးကိုတော့မားနေလိုက်ပြီကိုမင်းသားကြီးကန်ခွဲတယ်ကဲလက်ဟုတ်ပါဖိုးပြအားကြီးနဲ့မှန်တယ်တော့နော်ဖိုးပြအားကြီးတွေနဲ့ဝင်မှန်ကဲ 1.1k မင်္ဂလာပါဝင်ရောက်ကြည့်ရှုကြတဲ့အတွက်တယောက်ချင်းစီတိုင်းကိုထူပဲကျေးဇူးတင်ပါတယ်လှတယ်ဗျာကိုပကင်းနဲ့ဘသူ့ကိုလှတယ်ပြောတာတော့လို့ဟုတ်လက်မာတဲ့တရုတ်ပြတ်သွားပါတယ်ဟုတ်တယ်လို့ညီလေးရေဟုတ်လက်မာတရုတ်ပြတ်နေပြီနော်ကဲလက်ဟုတ်ပါလက်ဟုတ်မှာအပြတ်လုံမလားနေစားလုံမလားကြည့်ရမယ်ဗျာနော်ကိုမင်းသားကြီးစပစ်ထိုးထားပြီးဝေးသွားတဲ့အတွက်ကတော့နေစားလောက်ပဲရမယ်ဗျာနော်ကိုကြွတ်တို့ပွဲရှိတယ်မလားကိုကြွတ်တို့ပွဲကခဏနေသွားလွှင့်ပေးမယ်နော်ကျွန်တော်တို့ကဲဟုတ်လားပါနေသားရမကျင်းသေးလားကျွန်တော်ဝူးဝဲကြည့်ကြတာပဲစင်ထွက်သွားပြီ point လက်ဆိုတဲ့ထမင်းစားနံပါတ်ကိုတော့ရာဇာကြီးရဲ့စပင်းနဲ့တူကင်ဆောင်သွားခဲ့ပြီဗျာနော်ကျွန်တော်တို့ point လက်ပါချေဘလိုက်ပြီတိုင်ကိုသွားထိတဲ့တော့ကျွန်တော်တို့လက်ပွိုင်းမှာဟုတ်ပါတယ်လို့ဝေးသွားပါတယ်ပိုက်တိုးဝေးပါပဲလို့ဟုတ်ခဲ့ပါလို့ကစုံရွက်ခူးပါတယ်ကျွန်တော်ခူးခိုင်းလိုက်ပြီနော်ကျွန်တော်မနှက်ကနေကခူးထားခဲ့တာပါဟုတ်ဖိုးထားပြီးပိုက်ကောင်းထောက်ကြတယ်ဝမ်ပွိုင်းမှာနော်ကျွန်တော်တို့မင်းသားကြီးကိုရှောင်းလို့တယ်ဟုတ်ခဲ့ပါလို့လောလောဆယ်တော့ကိုမင်းသားကြီးတို့အမှတ်နိုင်နေပါနော်ကျွန်တော်တို့ဝမ်ပွိုင်းမှာကဲကိုမင်းသားကြီးရဲ့မျောလေးချက်ရောင်ကြီးကတော့စာပစ်တစ်လုံးနဲ့အတူတန်းလာခဲ့ပြီဗျာနော် 1 point မှာကိုကျွတ်တို့ဘွေကပြတ်တယ်ဆိုတဲ့မပြတ်ဘူးညီလေးခဏနေကျွန်တော်ရဲ့ like ကိုစောင့်ကြည့်ပေးပါနော်ခဏနေကျွန်တော်တို့သွားလွှင့်ပါပါပြန်လို့ဗျာမိုးလေးမင်္ဂလာပါရှိုင်းဝနာကျော်ရေးပြီးဆုံးနေဟုတ်တယ်ညီလေးရေနော်ကိုကျောင်းမာတင်ထားပြီးရာသာကြီးပေါက်တယ်ကောင်းပါတယ်နော်ကျော်တို့ကြသေးရောင်းတာအကိုလားတဲ့မဟုတ်ပါဘူးလို့ကိုမင်းသားကြီးကိုသွားဝယ်ပါနေသွားတာပေါ့အာကြီးနဲ့မလုပ်ပါနဲ့ဒါနောက်တာနော်ကိုပကင်ဝင်ရိုက်ကပါတဲ့မလုပ်ပါနဲ့ကန်ခွဲပြီကောင်းလိုက်တဲ့ကိုတက်အောင်နော်ကျွန်တော်တို့အဲ့လိုတော့ကျွန်တော်လည်းမသိပါဘူးတော့နော်ကျွန်တော်ဖြေရခတ်တဲ့မေးခွန်းတွေဒါမမေးကြပါနဲ့လို့နော်ထိုးထားပြီကိုကြောင်မတင်ထားတဲ့ยาลาจีก็มาไปเลยเนาะโกจิ้งกงโหลขอไล่อ่ะมาตันดีโกงะปี้ตัวใต้ไม่จ้าญิจ้องตะพูบแกเวยตัวเปลี่ยนมีเปีย 1 point มายาลาจีก็เนี่ยฉะไปท่าได้ก็มาไปเลยเปียเนาะอ๋อๆโนป่วยหอกแกบาโกบกินเนี่ยอตุยองအမကိုပကင်ကအတုရောင်းတာပါတယ်လေဝါတာပေါ့လို့ပေါက်ကြရတယ်ဒါမှန်တယ်နော်အတုလည်းမရောင်းဘူးစစ်လည်းမရောင်းပါဘူးလို့မနှောက်ကြပါနဲ့ကဲကိုမင်းသားကြီးစီမှာပဲပွဲရတော့ကျွန်တော်တို့မမုန်းရဖဲနဲ့အဆုံးသတ်သွားပြီဗျာနော်ကဲတဲပွဲကြီးရတော့ကျွန်တော်တို့နော်ကိုမင်းသားကြီးစီမှာပဲအဆုံးသတ်သွားပြီဗျာထိုင်းကိုတဲ့ချင်းလာခတ်ရင်တဲ့ကိုဟာတိုင်းကိုချင်းလာခိုင်းရဆော်ခေါ်လို့ရလာပြရတယ်ညာဘက်တဲ့တရေကြောက်လို့ပါဟုတ်ကဲ့ပါခေါ်လို့ရပါတယ်လို့အာကြီးနဲ့နော်ကဲပွဲရတော့ပြီးဆုံးသွားပါပြီကဲခုနကသမင်ရှင်နဲ့မမဆိုတာဒီမမပါနော်ကျွန်တော်တို့ဒါနှကမ်းမွေးလေးရေးရေးလေးတော့ရှိတာပေါ့အေးနှကမ်းမွေးရတယ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ခဏနေဖိုးချစ်ပြတိုင်းတော်နော်ကျွန်တော်တို့အိုက်တော်အောင်အောင်ချုပ်ကလေးကျွန်တော်တို့ကြွနီတို့ရဲ့ပွဲကိုလွှင့်ပေးသွားမှာပါကျွန်တော်တို့ခဏနေကွင်းပြောင်းတော့မယ်ဗျာနော်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်ရဲ့တဲပွဲပထမဦးဆုံးပွဲလေးရတော့အဆုံးသက်ကတော့ဒီလောက်နေပဲเนาะနှုတ်ခွန်းဆက်လိုက်ပါတယ်ကဲဝင်ရောက်ကြည့်ကြတဲ့တယောက်ချင်းစီတိုင်းကိုထူပဲကျေးဇူးတင်ပါတယ်ဗျာเนาะကျွန်တော်တို့အားလုံးကိုထူပဲကျေးဇူးတင်ပါတယ်ဒီလိုပဲလင်ကန်နဲ့โอเคပါကဲကျွန်တော်တို့နောက်ထပ်ပွဲကောင်းနေနဲ့ပြန်လဲကကျွန်တော်တို့ส่งတွေ့ကြမယ်เนาะကျွန်တော်တို့